ဒီနေ့ဘုန်းဘုန်းတို့နာယူကြည်ညိုကြရမယ်တရားဒေသနာကကိုယ်စိတ်ကိုကောင်းအောင်ထားတာအဲ့တော့ကိုယ်စိတ်ကိုကောင်းအောင်ထားတယ်ဆိုတာဘယ်လိုတော့မကောင်းတဲ့နေရာမှာမထားတာပေါ့မကောင်းတဲ့စိတ်တွေမဖြစ်အောင်ကောင်းတဲ့စိတ်တွေဖြစ်အောင်ကြိုးစားတာဟောဒါကိုယ်စိတ်ကိုကောင်းအောင်ထားအင်းလို့ပြောတာကိုယ်စိတ်ကိုကောင်းအောင်ထားလိုက်ပြီးစိတ်ကလေးကောင်းသွားပြီဆိုရင်တွေးတာလည်းအကောင်းတွေးဖြစ်တော့မေးပြောတာလည်းအကောင်းပြောဖြစ်တော့မေးလှုပ်တာလည်းအကောင်းလှုပ်ဖြစ်တော့စိတ်ကလေးကောင်းသွားပြီဆိုရင်အကုန်လုံးကောင်းသွားပြီတကိုယ်လုံးကောင်းသွားပြီတဘဝလုံးကောင်းသွားပြီစိတ်ကလေးကောင်းသွားတယ်မကောင်းတဲ့စိတ်တွေမဖြစ်အောင်ကောင်းတဲ့စိတ်တွေဖြစ်အောင်ကြိုးပမ်းအားထုတ်တာဟုတ်တာအတ္တတမပဏိတိလို့ပြောတာဟုတ်လားအဲ့တော့ဘုံဘုံတို့စာထဲမှာကိုယ့်စိတ်ကိုကောင်းအောင်ဘယ်လိုထားရမှာလဲဆိုတာလေးကိုဖွင့်ပြတော့ကိုယ်မှာတရားတရားမရှိသေးဘူးဆိုရင်တရားတရားရှိအောင်တရားတရားတွေအားနေနေတယ်ဆိုရင်လည်းတရားတရားတွေထက်သန်အောင်ကြိုးစားဘုရားတရားတန်ခါယရဏမြတ်သုံးပါးရဲ့ပုံမှာယုံကြည်မှုတွေမျက်နှာမှုတွေကြည်ညိုမှုတွေယော့နေသလားယော့နေရင်တိုးမယ်ပေါ့ကိုယ့်ရဲ့ကိုခြင်းသီလတွေနော်ညှို့နှွမ်းနေသလားဒါဆိုရင်ဖြူရှင်အောင်တန်ရှင်အောင်ကြိုးစားမယ်ပေါ့နောက်တစ်ခုကနှမျိုးဝန်တို့မှုမစ္စရိယအညစ်အကြေးတွေစိတ်ထဲမှာအလွန်များများနေသလားဘာမှမပေးနိုင်မပြုတ်နိုင်ဟုတ်လားအဲ့ဒါဆိုရင်လည်းပဲစွန့်လွတ်မှုဆိုတဲ့စာကတရားဖြစ်အောင်ကြိုးပမ်းရမယ်တဲ့သုံးမျိုးပြောတယ်နော်ကြေကြေပြက်ပြက်နားလဲခြင်းလေဆိုရင်တော့စိတ်တွေမကဘူးအပြောတွေရောအလုပ်တွေရောကိုယ်တကိုယ်လုံးကိုမကောင်းတာတွေမဖြစ်အောင်ကောင်းတာတွေဖြစ်အောင်ကြိုးစားတာကိုယ့်ကိုယ်ကိုကောင်းအောင်လုပ်တာကိုယ့်ကိုယ်ကိုကောင်းတဲ့နေရာမှာထားတာကောင်းဖို့ကြိုးစားတာပေါ့အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဘုံဘုံတို့အလွန်အတုယူစရာကောင်းတဲ့ဇတ်တော်လေးတစ်ပုဒ်ဘုံဘုံကပြောပြခြင်းလားမြတ်စွာဘုရားဇတ်တော်တွေကိုဟောတယ်ဆိုတာအတူယူစီဖို့ပေါ့နော်အဓိကအဲ့ဒီရွေချက်နဲ့ဟောတာဇတ်တော်ရဲ့နာမည်ကသုလဘောဓိဇတ်တဲ့ဒေါသအလွန်ကြီးတဲ့ယဟန်တစ်ပါးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောတာပါတခုသောဘဝတုန်းကဘုံဘုံတို့ဘုရားလောင်းကြီးကမြမပြည်ကနေစုတည်ပြီးတော့အလွန်ချမ်းသာတဲ့တထေးမျိုးတထေးຫນွယ်မှာသွားပြီးတော့လူဖြစ်တယ်အဲ့လိုပဲသူ့လိုပဲမြမပြည်ကနေမြမတယောက်စုတည်ပြီးတော့တထေးမျိုးတထေးຫນွယ်မှာသွားပြီးတော့လူဖြစ်တယ်အဲ့ဒါကကောင်းပါလေအရှင်ဘုရားကောင်းပါလေမှုကျမမဖြစ်ခင်တော့ကောင်းပါလိမ့်မို့လို့ပေါ့နော်အဲ့ဒါနဲ့သူတို့ချင်းဆက်ဆက်ပြီးတော့မိဘတွေချင်းဆက်ဆက်နေတာဆိုတော့ဒီကလေးနှစ်ယောက်စိတ်ပါဝင်စားမှုမရှိဘဲနဲ့အရွယ်ရောက်လာတော့ပေးစားလိုက်ကြတယ်ကျမပြည်ဆိုတာကတက်တန်းကအချာကြီးဒီကာမရာဂကိုကင်းကွာပြီးတော့အချာကြီးနေလာတာဆိုတော့သူတို့ဟာဒီကိစ္စကိုဒီအိမ်တော်သားမွေးကိစ္စကိုစိတ်ဝင်စားဘူးဒါပေမဲ့မိဘတွေကိုမလွန်ဆန်နိုင်လို့သူတို့အိမ်တော်ပြရတယ်နောက်မိဘတွေအကုန်လုံးနှစ်ဖက်လုံးကွယ်လွန်သွားကြပြီဆိုတော့ဘုရားလောင်းကသူ့ရဲ့မျိုးသမီးသနီးတွေကိုခေါ်ပြီးတော့ပြောတယ်။ငါတော့ဒါတွေအကုန်လုံးကိုစွန့်ပြီးတော့ခိမွန်တာဝင်ပြီးတော့မြတ်တော်ကျင့်ကိုကျင့်မေတောထွက်တော့မေယသိဝတ်တော့မေဒါကြောင့်မင်းဒီအိမ်ကိုမှရှိတဲ့ပစ္စည်းတွေမင်းအကုန်လုံးမင်းယူလိုက်တော့စွန့်တာပေါ့အဲ့လိုပြောတဲ့အခါကျတော့အဲ့ဒီမျိုးသမီးလေးကလည်းအရှင်တို့ထွေးတဲ့တတွေးကိုသူဟာပါးစပ်နဲ့မခံလို့ပါဘူးသူလည်းပဲအဲ့ဒီစိတ်ကူးတွေရှိတဲ့အတွက်ကြောင့်အရှင်နောက်ကလိုက်ပြရစီဆိုတော့ဘလို့မှဒါမတားတာတဲ့အနေအထားဆိုတော့ပစ္စည်းတွေအကုန်လုံးစွန့်ထားခဲ့ပြီးတော့အဲ့ဒါဇနီးခမုံနှစ်ယောက်ထွက်သွားကြတယ်အဲ့ဒါနောက်တော့တော်ထဲမှာရသေးဝက်ကလေးနဲ့နေကြတယ်ဇန်တို့ဘာတို့မရဘူးတဲ့ဆယ်နှစ်ကျော်ကျော်လောက်ကြာသွားတယ်ဘာလို့မရတာတုံးဆိုတော့တန်ရောစင်ကပါလာတယ်လွတ်လွတ်ကျွတ်ကျွတ်မလုံးနိုင်ဘူးဒါကြောင့်မရတာလို့ဘုံကတော့အလူတွေးကြည့်တော့အဲ့ဒါနောက်တော့ဒီခန္ဓာကိုယ်ကအချင်တက်တို့အငန်တက်တို့လိုအပ်လာတဲ့အခါလူတွေနေတဲ့နေရာတွေသူတို့လာကြရပြန်တယ်အဲ့လိုလာရင်းနဲ့ဗြဟ္မရမင်းကြီးရဲ့ဥယျာဉ်မှာသူတို့တဲကြတော့တဲရဲ့ဥယျာဉ်ထဲမှာတဲနေကြတော့မင်းကြီးကဥယျာဉ်လာရင်းနဲ့ဒီယသိမြင်တယ်ဒီယသိနှစ်ယောက်မြင်တော့သူသဖြင့်ဒီယသိမလေးကအလွန်မှကြောမောလှပတဲ့အတွက်ကြောင့်ရားကျင်ဘယင်ကြီးကအရွယ်လည်းရှိသေးတယ်ဆိုရားကျင်အဲ့ဒါနဲ့ဘာတော်တော့လို့မေးမေးတဲ့အခါကျတော့ဘုရားလောင်းကအခုတော့ဘာမှမတော်ဘူးတဲ့ဒါပေမဲ့လို့လူဘွားတုံးကဒါသူ့ရဲ့ဇနီးပါအဲ့လိုပြောတဲ့အခါကျတော့ဘယင်ကြီးကဒီယသိမကိုငါအတင်းအဓမ္မယူမယ်ဆိုရင်ဒီယသိကဘယ်လိုများတုံ့ပြန်မလဲမသိဘူးဒါနဲ့အကဲဆန်းတဲ့အနေနဲ့အဲ့လိုဆိုရင်ဒီယသိမကိုငါအတင်းအဓမ္မယူသွားမယ်ဆိုလို့ရှိရင်အရှင်ယသိဘာလုပ်မလဲအဲ့တော့ဘုရားလောင်းကဘာပြောလို့ဆိုတော့ငါပုထုသင်တဘာဝဒေါသတော့
ထွက်ကောင်းထွက်လိမ့်မယ်တဲ့စိတ်တူတာတော့ဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒီဒေါသကိုငါအပြင်းမထွက်စေရဘူးတဲ့ထောင်းထောင်းထနေတဲ့မြူတွေကိုတော့တခဲနဲ့ရွာချလိုက်တဲ့မိုးကြီးကတခဏချင်းပဲငြိမ့်အေးသွားစေသလိုမျိုးငါတဏ္ဍာမှာဖြစ်လာတဲ့ဒေါသတွေကိုငါတခဏချင်းပဲနှိမ့်သက်ပြစ်မယ်အဲ့လိုပြောတဲ့အခါကျတော့ဘယင်ကဒီရတိရဲ့စိတ်ကောင်းနှလုံးကောင်းရှိပုံကိုတောင်းမတွေးနိုင်တော့ဘဲနဲ့သူ့ရဲ့လက်အောင်ငယ်သားတွေကိုဒီရတိမလေးကိုအတင်းအဓမ္မနန်းတော်ခေါ်သွားလို့ခိုင်းတော့ခေါ်သွားကြလားအဲ့ဒါနန်းတော်ရောက်တဲ့အခါကျတော့သူ့ကိုမိဖုရားမြှောက်မေးဒါကြောင့်မလို့သူ့ရဲ့အလိုကိုလိုက်ဖို့ဖြောင်းပြပြောဆိုတာပေါ့ဒါပေမဲ့အဲ့ဒီရတိမလေးရတယ်အဲ့ဒါကိုစိတ်မွန်သားဘူးမိဖုရားဖြစ်ဖို့လည်းစိတ်မွန်သားဘူးဒီထီနန်းစီစိန်လည်းစိတ်မွန်သားဘူးတော့သူကငိုပဲငိုနေတယ်ဒါသူစိတ်မွန်သားဘူးသူ့ကိုပြန်ပို့ပါဘလို့မှသွေးဆောင်ဖျားရောင်းလို့မရတဲ့အခါကျတော့သူ့ကိုအလုံးပိတ်ပြီးတော့ခန်းထဲမှာထားပြီးတော့ဘင်းရဘာစဉ်းစားလဲဆိုတော့အော်ယသိတွေကအကျင့်ရှိတယ်တိလာရှိတယ်တချို့ဒီလိုယသိတွေဟာထူးခြားတဲ့ဆန်းပြားတဲ့ဂံဗီရအတတ်ပညာတွေတက်ကြတာတွေရှိတယ်အဲ့ဒါငါ့ဟူမြန်ဒုက္ခရောက်အောင်သူတို့တက်တဲ့အတတ်ပညာနဲ့လုံမယ်ဆိုရင်ခက်လိမ့်မယ်ဆိုပြီးတော့စုံစမ်းမဲ့အနေနဲ့ဥယျာဉ်ထဲမှာကြံနေရတဲ့ဘုရားလောင်းယသိတွေကိုတိတ်တိတ်ကလေးတာတာလေးအချမ်းရံနေမပါဘဲနဲ့သူလာကြည့်ဘာရင်မြန်ငါ့ကိုနော်အကျိုးမဲ့အောင်လုပ်နေတယ်လေဆိုတဲ့သဘောမျိုးနော်အဲ့လာကြည့်တော့ဘုရားလောင်းအဲ့ဒီချိန်မှာသင်္ကန်းချုပ်နေတယ်သူ့စိတ်ထဲမှာအလွန်ကြီးမားတဲ့လောကဒဏ်ကြီးတွေ့ဒါမှမဟုတ်ငြိမ်းအေးသွားပြီသင်္ကန်းချုပ်ပြီးတော့နေနိုင်တယ်အဲ့တော့ဘုရင်နောက်ကရောက်နေတာကို तू ကမသိတော့ဘုရင်ကြီးကတိရတန်နဲ့သူ့ကိုလှည့်မကြည့်တာလို့ထင်နေတယ်ဟောဒီယသိကစောတော့တော့စိတ်မတူဘူးလို့ကြုံသွားတယ်ခုကြတော့လည်းပဲ तू စိတ်တွေတူပြီးတော့ငါ့ကိုလှည့်တော့မကြည့်နိုင်ဘူးသူလည်းသူထင်းချင်းလိုလျှောက်ထင်းနေတာဟုတ်လားအဲ့ဒါနဲ့သူကရှေ့ကနေသွားပြီးတော့ရှင်ရသေးစောတော်တော့တော့အတင်းကြုံသွားတယ်နော်ဖြစ်လာတဲ့ဒေါသကိုနော်မြူတွေကိုမိုးကြီးကနှိမ့်သက်ပြစ်တယ်လို့နော်ဖယ်ရှားပြစ်လိုက်တယ်လို့ဖယ်ရှားပြစ်မလို့ပြောခဲ့တယ်အခုငါ့ကိုစိတ်တို့လို့သင်မပြောတာမဟုတ်လားအဲ့ဒီတော့မှဘုရားလောင်းကမဟုတ်ဘူးဒီရှင်မင်းငါ့ကိုအထင်လွဲနေတယ်ပေါ့အဲ့ဒီမှာသူကငါတန်တန်မှာဖြစ်တော့ဖြစ်တယ်ဒါပေမဲ့အဲ့ဒါကိုငါမထွက်စေရဘူးအဲ့လိုပြောတဲ့အခါကျတော့ဘုရင်ကြီးကအရှင်ယသိဖြစ်တော့ဖြစ်တယ်မထွက်เสียရဘူးဆိုတာဘာပြောတာတော့တော့ဖြစ်တော့ဖြစ်တယ်ဆိုတာအဆင်မပြေတာတွေစိတ်တိုင်းမကြเสียရတွေတွေ့လာပြီဆိုရင်ဒေါသတော့ဖြစ်တာပေါ့ဒါပေမဲ့အဲ့ဒါကိုကာယကံမြောက်ဝစီကံမြောက်ပြောတာဆိုတာလှုပ်တာကိုင်တာမှားယွင်းသည်အထီတော့အဲ့ဒီဒေါသကိုပြင်မဲ့ကောင်ကထွက်ခွင့်မပေးဘူးဒါပါလေသူကုသူကောင်းကောင်းထိန်းထားတာပေါ့နော်အတ္တတမပဏိတိဆိုတာအဲ့ဒါကုကုကောင်းကောင်းထိန်းထားတာမတတ်တာလို့မပေရသေးလို့ဒီကိရေသာဖြစ်တော့ဖြစ်လာတယ်မဖြစ်အောင်ကြိုးစားတဲ့ကြားရရပဲဖြစ်တော့ဖြစ်လာတယ်ဒါပေမဲ့ဖြစ်လာရလို့ရှင်အဲ့ဒါကိုကြီးထွားခွင့်သူမပေးဘူးလို့ပြောတာအဲ့လိုပြောရင်းနဲ့ဘင်းကြီးကိုသူ့ရဲ့သဘောထားတွေအမှန်အကန်သိပြီးတော့နားလည်မှုရှိသွားအောင်ဆိုပြီးတော့ဘုရားလောင်းကဒေါသရဲ့သဘောလေးတွေကိုပြောပြတာအဲ့ဒါစက်မိနေတော့ပြောပြမယ်အဲ့ဒါအလွန်ကောင်းတယ်နော်ဘာပြောလို့ဆိုတော့ဘင်းကြီးတဲ့ဒေါသဖြစ်လာပြီဆိုလို့ရှင်ဒီလူတွေဟာကိုယ့်ရဲ့အကျိုးစီးပွားကိုမသိနိုင်တော့ဘူးတဲ့ကောရောဒုံမေဒကောရှရောနော်အမျက်ဒေါသဆိုတာလူမိုက်တို့ရဲ့ကျက်စားရလူမိုက်ရဲ့ကျက်စားရလူမိုက်ရဲ့စိတ်ကဘယ်မှာအနေများအောင်ဆိုတော့အလိုမကျမှုမှာပဲနေဘာမှသိစိတ်တိုင်းမကြခြင်းဘူးနော်စိတ်တိုင်းမကြလို့လည်းပဲဘာကောင်းကျိုးမှရှိတာလည်းမဟုတ်ကိုယ်စိတ်တိုင်းမကြတဲ့ကိစ္စကြီးကစိတ်တိုင်းကြသွားတာလည်းမရှိဘူးအဲ့တော့ तू ကအကျိုးမရှိဘဲနဲ့တက်တက်သူ့ကိုယ်သူပူလောင်အောင်သူများကိုပူလောင်အောင်နော်လို့ရရောက်တဲ့အတွက်ကြောင့်ဒေါသဖြစ်ရတာလောက်မိုက်မဲတာမရှိဘူးဆိုတဲ့အတိအပယ်ကိုပေါ်ညွှန်းတာဟုတ်လားဒါကြောင့်မလို့ကောရောဒုံမီရကောစရောအမျက်ဒေါသဆိုတာလူမိုက်တို့ရဲ့ကျက်စားရတယ်အဲ့ဒါဒေါသဖြစ်နေပြီဆိုရင်ငါလူမိုက်စကြက်ထဲရောက်နေပြီလို့ပုံပုံတို့စဉ်းစားမယ်နော်စိတ်တူဝီဟေးဆိုရင်ကိုယ်ဘယ်စကြက်ထဲရောက်နေလူမိုက်စကြက်ထဲရောက်နေပြီဟုတ်လားဒါကိုစဉ်းစားမယ်နော်မင်းကြီးတဲ့ဒေါသဖြစ်လာပြီဆိုရင်အဲ့ဒီပုံကောကောင်းမြတ်တာတွေမြင့်မြတ်တာတွေကောင်းတာတွေအကုန်လုံးကိုစွန့်နေတယ်ကြီးကျယ်တဲ့ကိုယ့်ရဲ့ကြိုးစည်းပွားကိုလည်းသူလစ်လျူရှုပြလိုက်တယ်အိမ်မကသူမရရင်ဒီကွာကောင်းတာတွေမကောင်းခြင်းလည်းနေပါစေတော့ငါတော့ပြောထည့်လိုက်တော့မယ်လှုပ်ထည့်လိုက်တော့မယ်ဟုတ်လားနော်ကောင်းတာတွေကိုစွန့်နေကိုယ့်ရဲ့ကြိုးစည်းပွားတွေကိုလစ်လျူရှုတယ်အဲ့ဒီအမျက်ဒေါသငါတန်တမာဖြစ်တော့ဖြစ်တယ်ဒါပေမဲ့ငါပြင်မထွက်စီရဘူးအဲ့မှာဆက်ဖို့သူဂါထာလေးနှစ်ပုတ်ပြောတယ်အဲ့ဒီဂါထာလေးနှစ်ပုတ်တော့သဘောကျလွန်းလို့ပြောလိုက်အောင်ဟုတ်လားအဂိဝတိနာကထသမိန်ကောရောယတ္တဩဒတိနေဟယတိတတယတောကာလပက္ခေဝစန္တိမလူမိုက်တေတန္တမှာဖြစ်တဲ့ဒေါသဟာ
ရဲ6ဒီတိရဲ6ဒီတိခဲ6ဒီတဲ့ကြာသွားတယ်မီးလို့တခဏချင်းပဲတဟုံဟုံထလာတယ်တဲ့ဒေါ်လာအကြီးဖြစ်လာတယ်အလောက်လည်းမဖြစ်သင့်ပဲနဲ့အလောက်စိတ်တူစရာလည်းမဟုတ်ဖဲနဲ့စိတ်တူစရာလေးထက်ကနေတွေးလိုက်တာနဲ့ဝုံးဆိုထပြီးတော့တောက်တယ်ဟုတ်လားရဲ6ဒီတိရဲ6ဒီကြာတဲ့ကြာတယ်မီးလို့တဲ့နောက်လူမိုက်တန်တမှာဖြစ်တဲ့ဒေါ်လာကြီးထွားလွှဲတယ်အဲ့လိုဆိုရင်ဘာဖြစ်တုံးတဲ့နိဟိယတိတတယတောကာလပခေဝစန္ဒီမှာလာစုတ်ဘက်ခမှာထွက်တဲ့လလို့အဲ့ဒီပုံကိုရဲ့အချမ်းရံတွေကြော်စိုးတွေကောင်းတာတွေအကုန်လုံးကတဖြည်းဖြည်းနဲ့ဆုတ်ယုတ်သွားလိမ့်မယ်။အဲလူမိုက်တရဲ့သဘောကိုပြောတယ်နော်။အပညာရှိလို့ကြတယ်ဘယ်လိုပြောတော့။အနိန္ဒောဒုမဂေတုဝကောတော်ယတုပတမတိအပုရတိတတယတောဒုက္ခပခေဝစန္ဒီမှာလူပညာရှိရဲ့ဉာဏ်ရှိတဲ့ပုံကိုရဲ့တန်တမှာလဲဒေါသမဖြစ်ဘူးတော့မဟုတ်ဖြစ်တယ်။ဒါပေမဲ့ဉာဏ်ရှိတဲ့ပုံကိုတန်တမှာဖြစ်တဲ့ဒေါသကြတော့လောင်စာမရှိတဲ့နေရာမှာကြာသွားတယ်မီးလို့တခဏချင်းပဲငြိမ့်သွားတယ်။အော်ဘုန်းတော်ဒီကြွေပြားပေါ်ကိုင်းမီးကြာသွားတယ်တမန်တလင်းပေါ်မီးပွားလေးကြာသွားတယ်။လောင်စရာမရှိတော့ဘာဖြစ်သွား?ငြိမ့်သွားရော။ဟုတ်လား။လောင်စာမရှိရမှာကြာတယ်မီးလို့ပညာရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒေါသဖြစ်တော့ဖြစ်တယ်ဒါပေမဲ့တခဏချင်းပဲငြိမ့်သွားတယ်တဲ့။အဲ့လိုတခဏချင်းငြိမ့်အောင်လုံနိုင်မယ်ဆိုလို့ရှိရင်အပုရတိတတယတောဒုက္ခပက္ခေဝစန္ဒိမှာလာဇံဘက်ခါမှာထွက်တဲ့လန့်လို့သူ့ရဲ့အချမ်းရည်နဲ့ကြော်စိုးတွေကောင်းမြတ်တာတွေအကုန်လုံးဟာပြွာလာလိမ့်မယ်လို့လို့ပြောတာအဲ့တော့ဒီဇက်တော်လေးကိုဘုမဘာကြောင့်ပြောတာတော့ခုဘုရားလောင်းအဲ့လိုလေးပြောတဲ့အခါကျတော့သဘောပေါက်ပြီးတော့ယသိမဟုတ်လည်းပဲနော်ဖြားရောင်းလို့မရတော့ဘုရင်ကြီးကပြန်ပြီးတော့ယသိကိုပဲပြန်ပေးလိုက်တာပါပဲနောက်တော့ယသိမလေးကသေသွားတယ်ယသိမလေးသေသွားတော့မှဘုရားလောင်းကဇန်နေဘိညာဉ်တွေရသွားတာဇက်တော်တော့ဒါအနှစ်ချုပ်ပေါ့နော်အဲ့တော့ပြောချင်တာကပါလေဖြစ်တော့ဖြစ်တယ်ပြိမဲ့ကိုမထွက်เสียရဘူးဆိုတော့ခံယူချက်ဟာကိုကိုကိုကောင်းအောင်ထိန်းတာပေါ့နော်ပထမအဆင့်မကောင်းတဲ့စိတ်တွေဟိုဘက်မဖြစ်เสียအောင်သူစူးစမ်းမယ်ဥဒုသင်တဘာဝမလွဲတာလို့ဖြစ်လာပြီမေးလျော်မှုကြောင့်ဖြစ်လာပြီဆိုရင်လည်းပဲတစင့်တက်ပြီးတော့ကြီးထွားမလာအောင်စူးစမ်းတယ်ပေါ့နော်အဲ့လိုနှီးမျိုးစုံနဲ့ကိုကိုကိုကောင်းအောင်ထိန်းတာကောင်းအောင်စူးစမ်းတာကိုယ့်စိတ်ကိုကောင်းအောင်ထားတာကိုကိုကိုကောင်းအောင်ထားတာဘာလို့ခေါ်တော့အတ္တတမပဏီတိတဲ့ဟုတ်လားအဲ့လိုဆိုရင်ဘုံဘုံတို့နာယီလေးကြည့်ပြီးတော့အကွက်စီအောင်ပြောရမယ်ဟုတ်လားဒါအတ္တတမပဏိတိရဲ့အတိဘယ်လေးပေါ့နော်အဲ့လိုဆိုရင်ဒီစိတ်ကိုကောင်းအောင်ဘုမတို့ဘလို့ထားမလို့ပြည်စုံစေခြင်းနဲ့ပေါ့နော်ကိုယ်စိတ်ကိုကောင်းအောင်ထားတဲ့နေရာမှာအပိုင်းနှစ်ပိုင်းနားလည်မနော်ဆင်ခြင်းတဲ့အပိုင်းရယ်ပွားများတဲ့အပိုင်းဟုတ်လားအဲ့ဒါဆင်ခြင်းတဲ့အပိုင်းကိုဘုမတို့သသိတသုတ်တံကိုကြည်ခြင်းအဖြစ်ဆင်ခြင်းတဲ့အပိုင်းဟာစိတ်ကိုကောင်းအောင်ထားတဲ့နေရာမှာအလွန်ရေးပါတယ်လို့သိနိုင်တယ်ပေါ့အဲ့ဒါဦးဇင်းတို့အင်္ဂုတ္တပါဠိတော်တတကနိပတ်ထဲမှာလာတယ်။သသိတသုတ်တံတဲ့။ယန်းတို့တဲ့။ကိုယ်စိတ်ကိုနော်သူများရဲ့စိတ်ဘလို့ဖြစ်နေတယ်လဲဆိုတာကိုသူများစိတ်ကိုမလိမ္မာတဲ့မသိနိုင်တဲ့ပုံကိုယ်တွေဟာကိုယ်စိတ်ကိုလိမ္မာကျွမ်းကျင်အောင်ကိုယ်စိတ်ကိုသိအောင်မြင်အောင်စ조사ရမင်းတဲ့။ဘုံဘုံတို့သူများစိတ်ကိုမသိနိုင်ဘူးနော်။အဘိညာဉ်မရလို့မသိနိုင်ဘူး။အဲ့လိုဆိုလို့ရှိရင်သူများစိတ်မသိခြင်းနေပဲစေ။ကိုယ်စိတ်ကိုပဲသိအောင်စ조사မယ်။အဲ့လိုလေးမြတ်စွာဘုရားဏိဒံလေးခြီးပြီးတော့ဥပမာလေးပေးတယ်။နော်။ငယ်ရွယ်သေးတဲ့လှခြင်းပခြင်းနဲ့အရွယ်လေးယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ကြီးမိုးချူဖီးလိန်ပြင်ဆင်ပြီးတော့ဟုတ်လား။ဘယ်ရှိမှသူတို့ပြင်ဆင်ကြတာတော့ဖီးလိန်ကြတာဆိုမှန်ရှိမှာပေါ့။ဟုတ်လား။မှန်ရှိမှသူတို့ဖီးလိန်ကြတယ်ပြင်ဆင်ကြတယ်။မှန်ကြည့်တယ်ဘာလို့ကြည့်တော့။နော်မျက်နှာပေါ်မှာအဆင်မပြေတာတွေမတင့်နေတာတွေမတန့်ရှင်းတာတွေပေးကျန်းနေတာတွေအကယ်လို့ရှိရင်အဲ့ဒါတွေကိုဖယ်ရှားပြင်မဲ့သုတ်သင်ပြင်မဲ့တန့်ရှင်းသွားအောင်လုပ်မယ်ပေါ့နော်တဆင့်တက်ပြီးတော့ဒီမျက်နှာလေးကိုပို့ပြီးတော့ကြည့်ကောင်းနော်လိမ့်မယ်ချဲမယ်ဆိုတာလည်းရှိသေးတယ်ဟုတ်လားအဲ့တော့မှန်ကြည့်တယ်ဆိုတာအဓိကပါလေမကောင်းတာကိုဖယ်ပြဖို့ကောင်းတာတွေအဲ့ဒီပေါ်ထပ်ပြီးတော့တင်ဖို့အလွန်ကောင်းတဲ့ဥမာနော်အဲ့လိုပဲဖုံဖုံတို့တွေရာမှန်ကြည့်တဲ့ပုံကောနော်မှန်ကြည့်ရင်းနဲ့ဩမျက်နှာလေးကဘာမှအပြစ်မရှိဘူးအညစ်အကြေးတွေမရှိဘူးဆိုရင်သူဝမ်းသာအညစ်အကြေးတွေရှိရင်လည်းသူဖယ်ပြစ်မယ်ပေါ့အဲ့ဒီလိုပဲတဲ့နော်အတ္တတမပဏိတိစကိုကိုကိုကောင်းအောင်ထားဖို့ကိုယ်စိတ်ကိုကောင်းအောင်ထားဖို့ကြိုးစားတဲ့နေရာမှာဒီနီလန်းလေးကိုနော်အလွန်ကောင်းလို့သုံးကြည့်ဖို့ဒါဘုံဘုံကပြောနေတာဟုတ်လားအဲ့ဒါကိုယ်စိတ်ကိုဘာလုပ်ရမလို့ဆိုတော့ကြည့်ရမယ်စစ်ဆေးရမယ်ပေါ့နော်မှန်ကြည့်တယ်လို့မျိုးမကောင်းတာတွေမြင်ရှိနေသလားကိုယ်စိတ်ကိုစစ်ဆေးရမယ်အဲ့ဒါစစ်ဆေးပုံစစ်ဆေးနည်းကိုမြတ်စွာဘုရားဒီမှာအများကြီးတောင်းပြောထားတယ်နော်ဘုံမှာတော့အချင်းချုပ်ပြီးတော့ပဲပြောပါမယ်ပထမတည်းကပါပြောလုံဆိုတော့နော်အဘိဇာလူနုခောဘဟုလံဝိရာမိ
ငါသူများပစ္စည်းမတရားလိုချင်တဲ့စိတ်တွေများငါမှာရှိနေသလားမိစ္ဆာတရားတွေနော်ဒါမှမဟုတ်အဲ့ဒီစိတ်ရုပ်မာတဲ့စိတ်တွေမရှိဘူးလားတတတော်ပဲနော်နောက်ဗျာပါဏစိတ်တော်ငါစိတ်ကြီးကဖောက်ပြန်နေလားဖောက်ပြန်နေဆိုတော့သိုးနေတဲ့ထမင်းဟင်းနေလို့နော်စိတ်ကြီးကနော်ပုတ်သိုးနေတယ်လို့မျိုးစိတ်ကြီးကမကောင်းနေတာပေါ့နော်ဟုတ်လားအဲ့လိုဖောက်ပြန်တဲ့စိတ်တွေများရှိနေသလားဒါမှမဟုတ်ဖောက်ပြန်တဲ့စိတ်မရှိဘဲနဲ့အားရှိပါရှိကောင်းကောင်းမွန်မွန်စိတ်ကလေးကောင်းနေသလားကိုယ့်ကိုစဉ်းစားရတဲ့ဟုတ်လားပြီးတော့ထိနမိတ်တာအိတ်ချင်ငိုင်မိတဲ့စိတ်တွေရှိနေသလားဒါမှမဟုတ်ရင်ကြည်လင်လန်းဆန်းပြီးတော့ထိနမိတ်တာခင်းတဲ့သဘောဖြစ်နေသလားဟုတ်လားဥဒ္ဒတော်ဥဒ္ဒတော်တဲ့စိတ်တွေပြန့်လွင့်နေလားဒါမှမဟုတ်စိတ်တွေမပြန့်လွင့်ဘူးလားနော်ဝိစီကိစ္စတဲ့ယုံမတန်တရားတွေနဲ့မြနေနေလားဒါမှမဟုတ်တိနာဝိစီကိစ္စယုံမတန်တရားကိုနော်ဖယ်ခွာပြီးတော့လွန်မြောက်ပြီးတော့မြန်ငါနေနိုင်သလားနောက်တစ်ချက်ကကောရနောအကောရနောတဲ့ကောရနောဆိုတာခဏခဏစိတ်တို့ပြီးတော့ပဲနေသလားဒါမှမဟုတ်စိတ်မတို့ပဲနဲ့မေတ္တာဓာတ်နဲ့နော်ကြည်ကြည်လင်လင်ချမ်းချမ်းသာသာတတ္တဝါတွေရဲ့ပုံမှာကောင်းစေခြင်းနဲ့စိတ်နဲ့အေးချမ်းချမ်းလေးမြန်ရှိနေသလားစီစီရမှာပေါ့နော်ပြီးတော့တန်ကိလိဋ္ဌာငါစိတ်ကြီးကညစ်နွမ်းပြီးတော့နေသလားဒါမှမဟုတ်ဖြူရှင်တန့်ရှင်းပြီးတော့နေသလားဒီခါလေးစိတ်တွေညစ်တယ်လို့ခံစားလို့ရတယ်ဟုတ်လားစိတ်ညစ်ခြင်းကတော့အများကြီးပါအကြောင်းတရားတွေကတော့ဒီဘုရားပြောရရင်တော့လောဘဒေါသမောဟတွေပြင်းပြင်းထန်လို့ရှိရင်စိတ်တွေညစ်လာတာပဲဟုတ်လားအင်းနောက်တာရထကာရတယ်ငါခန္ဓာကိုယ်ကြီးပင်ပန်းပြီးတော့မြန်နေနေသလားခန္ဓာကိုယ်မချမ်းသာပဲနဲ့တခါတလေဘုန်းဘုန်းတို့အလုတ်ချမ်းမလို့ရပဲနဲ့နှုံချီပြီးတော့စိတ်ကထောင်းလို့ကိုကျင်းနေတဲ့အနေအထားမျိုးကိုရည်ညွှန်းတာလို့ဘုန်းဘုန်းထင်ပါတယ်ဟုတ်လားအဲ့ဒါလို့ခန္ဓာကိုယ်ကြီးပင်ပန်းပြီးတော့နေလားဒါမှမဟုတ်တက်တာပြီးတော့နေလားနောက်ပြီးတော့ကုတိတော်တဲ့အပြင်းကြီးပြီးတော့ကောင်းတာကိုမလုတ်ချင်းမကိုင်းချင်းစိတ်မကိုမပါဘူးဒါလည်းရှိသေးရဲ့နော်အဲ့လိုနေလာဒါမှမဟုတ်တက်ကြွပြီးတော့ကောင်းတာကိုလုပ်မယ်ခွာ။နော်ဝိရိယအားတွေနဲ့နော်တကယ်ကိုပဲရဲရင်ပြီးတော့နေသလား။သူမဟုတ်အတ္တမဟိတောတမဟိတောတဲ့။အစိတ်တရားတည်ငြိမ်ပြီးတော့နေသလားမတည်ငြိမ်ဘဲနဲ့နေသလား။ဒါမျိုးဆိုဘုရားပြောထားတာလေးတွေကိုဘုံဘုံကိုအောင်ပြောလိုက်။ဟုတ်လား။အဲ့ဒါလို့ဘာလို့အောင်ဆိုဆင်ញင်ရမယ်တဲ့။အဲ့ဒီလိုဆင်ញင်လို့ရှိရင်အဲ့ဒီဆင်ញင်မှုဟာကုသိုလ်ကောင်းမှုတွေတိုးပွားဖို့ကြိုးစားတဲ့လူတယောက်တွေအလွန်မှအကျိုးများတယ်တဲ့။အဲ့ဒီစကားလေးကိုလည်းဘုံဘုံကဒါမျိုးဆိုဘုရားရဲ့နော်မူရင်းစကားတော်လေးတွေကိုပူဇော်ကျင်တဲ့သဘောပေါ့နော်အဲတချို့ကလည်းပဲဒီပါဠိလေးတွေကိုအလုံးနှစ်သက်ကြတယ်ဟုတ်လားပိစဝေခန္ဓာဘဟုကာရာဟောတိကုသလေတုဓမ္မေတုတဲ့ဆင်ញင်တယ်ကိုယ့်ရဲ့စိတ်မှာဓာတ်တွေကောင်းတာတွေရှိလားဆိုးတာတွေရှိလားဘလို့တုံးလို့ဆင်ញင်ကြည့်တာဟာတဲ့ကုသလေတုဓမ္မေတုကုသိုလ်တရားတွေမှာဘဟုကာရာဟောတိဘဟုကာရာဟောတိအလွန်မှအကျိုးများတယ်တဲ့ကုသိုလ်တရားတွေနဲ့တိုးပွားကျင်တယ်ဆိုရင်ဘာလို့အောင်လဲကိုယ့်စိတ်ကိုဆင်ញင်ရမယ်တဲ့အဲ့လိုဆင်ញင်လို့တကယ်လို့များမကောင်းတာလေးတွေတွေ့လာတယ်တကယ်လို့များကစကားရတာထဲရတာမကောင်းတာတွေ့မှာပဲဆင်ញင်ဟုတ်လားရှိရပဲလေအဲ့ဒါတွေဟုတ်လားအဲ့လိုမကောင်းတာတွေ့လာပြီဆိုလို့ရှိရင်တဲ့ဘယ်လိုသဘောထားရမလို့ဘယ်လိုဆက်လုပ်ရမလို့ပါပကနာအကုဒလနာဓမ္မနာပဟနာယအဓိမတောစာဆန္ဒောစာဝါယမောစာဥဒ္ဒဟောစာဥဒ္ဒောလီစာအပတိဝါနိစာတတိစာတမ္ပတိဉ္စကရဏီယအဲ့ဒီမကောင်းတဲ့ယုံညံ့တဲ့အကုဒ္ဒဓာတ်တွေကိုအဲ့ဒီစိတ်ဓာတ်တွေကိုဖယ်ရှားပြင်မယ်ဆိုတဲ့စိတ်နဲ့ပြင်းပြင်းထန်ထန်တတိတံမစဉ်တရားရှေ့ထားပြီးတော့ကြိုးစားရမယ်အထောက်အမေးတဲ့ဥပမာဘယ်လောက်ထိကြိုးစားရမလဲဆိုလို့ရှိရင်တဲ့ခေါင်းကိုလောင်နေတဲ့မီးကိုငိမ့်တဲ့ဝရိယမျိုးကိုဝတ်ထားတဲ့အင်ကြီးကိုလောင်တဲ့ဝရိယမျိုးနဲ့ကိုစီစစ်လိုက်လို့ကိုတန်တမမကောင်းတာကြီးတွေ့ပြီဆိုငါဒါကြီးတော့လက်သက်မခံတော့ဘူးနောက်မဖြစ်အောင်ငါကြိုးစားမယ်အဲ့ဒီကြိုးစားမယ်ဆိုတဲ့စိတ်ကလေးကဘယ်လောက်ထိပြင်းထန်ရမှာလဲလိုက်ဖို့တော့တိတ်မလွယ်ဘူးเนาะတရားမှီဖို့မလွယ်ဘူးအဲ့ဒီတရားတွေကမြင့်လိုက်တာလို့ပြောရင်ဒါမျိုးကိုပြောချင်ပြောဟုတ်လားတချို့ကသူတို့တရားနားမလဲဘူးဆိုရင်တရားမြင့်တယ်လို့ပြောတာနားမလဲတာကိုသူတို့ကမြင့်တယ်လို့လှုပ်တာဟုတ်လားအမှန်ကိုနားမလဲတာနားမလဲတာပေါ့နားလဲအောင်လှုပ်လေဟုတ်လားတရားမြင့်တယ်ဆိုတာဒါမျိုးကိုလို့ဖုံဖုံကပြောချင်တယ်အောင်ဆိုတော့ဘယ်လိုပြောတော့ဥမာခေါင်းလောင်တဲ့ဝရိယခေါင်းမီးလောင်လို့ညှိမ့်တတ်တဲ့ဝရိယစိတ်ကူးနဲ့လောင်ကြည့်လေကိုဝတ်ထားတဲ့အင်ကြီးမီးလောင်ပြီအဲ့ဒီအချိန်မှာဘာအရေးကြီးဆုံးလဲ။ဒါငိမ့်ဖို့အရေးကြီးဆုံးပဲ။ကျန်တဲ့ကိစ္စဘယ်ဟာမှအရေးမကြီးဘူး။ဟုတ်လား။အဲ့တော့ဘုံဘုံတို့ကအဲ့လိုမျိုးအကုသိုလ်တွေကိုပယ်ဖို့မကောင်းတဲ့စိတ်တွေကိုယ်မှာရှိရလဲသိရနော်။ကိုဒေါသတွေထွက်တာလဲသိတယ်။ကိုလောဘတွေကြီးရလဲသိတယ်။မနာလိုတဲ့စိတ်တွေတစ်ခါတစ်ခါဖြစ်တာလဲသိတယ်။ထိနာမိတ်တဝီရှိကိစ္စအကုန်ဖြစ်နေတာတွေသိရနော်။သိပြီဒီအဲ့ဓာတွေပယ်ဖို့ဘုံဘုံတို့ကြိုးစားတဲ့နေရာမှာဝရိယကအဲ့လိုမျိုးရှိလား။မရှိဘူး။နေသာထိုင်သာပဲလေ။ဟုတ်လား။အဲ့ဒါကိုပြောရနော်။တရားမြင့်နေဆိုတာဟုတ်လားဖះရတော့အဲ့လောက်ထိလုံးလို့ပြောတာဘုံဘုံတော့လိုက်နိုင်လား
လိုင်းနိုင်နောက်ပွားများတဲ့ဤတဲ့ဟောလာဦးမယ်နော်အဲ့ဒါကြတော့ဘုန်းဘုန်းတို့ဒီမဟာဝကတန်ရုပ်ပါဠိတော်ထဲမှာကုံဘသုတ်တံဆိုတာရှိတယ်မကတန်ရုပ်ထဲမှာနော်မဟာဝကတန်ရုပ်ပါဠိတော်ကြီးကသူကဗောဓိပက္ခိယတရားတွေအလွန်ကောင်းမြတ်တဲ့တရားတွေကိုအဓိကဦးစားပေးပြီးတော့ဟောတာအဲ့ဒါတွေကိုမှတ်တမ်းတင်ထားတာပေါ့နော်စုစည်းထားတာပေါ့ဒီမှာမဂ္ဂင်၈ပါးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘယ်လိုဟောတော့မဂ္ဂင်၈ပါးကိုပွားများခြင်းဟာစိတ်ကိုအကောင်းဆုံးဖြစ်အောင်ထားတာဆိုတာလေးကိုဥပမာပေးပြီးတော့ဟောတယ်အဲ့ဒီဥမာလေးကိုဘုန်းဘုရားအလွန်မကိုကြိုက်တယ်ဟုတ်လားတေယထာပိဘိက္ခူကုံဘောအနာရတော်တုပ္ပုတ္တိယဟောတိတာရတော်ဒုပ္ပုတ္တိယဟောတိယဟန်တို့တဲ့မြေဦးတစ်လုံးကိုကယုတ်ခွေပေါ်မှာနော်ကောင်းကောင်းတင်မထားဘူးပြင်မဲ့မှာဒီတိုင်းပဲထားမယ်ဆိုလို့ရှိရင်အဲ့ဒီအိုးကလိမ့်လွယ်တယ်တဲ့မငြိမ်ဘူးပေါ့လိမ့်လို့တခုနဲ့တိုက်ပြီးခိုက်ပြီးပဲဆိုရင်လည်းနာသွားမယ်အခက်မသိရင်ကွဲသွားမယ်အဲ့ဒီမြေဦးကိုကယုတ်ခွေပေါ်မှာတက်တရဲ့ချထားမယ်ဆိုလို့ရှိရင်တော့အဲ့ဒီမြေဦးကမလိမ့်တော့ဘူးလောကငြိမ်သွားငြိမ်သွားပြီဆိုလို့ရှိရင်သူတိုက်ပြီးခိုက်ပြီးကြရလဲမရှိဘူးနာကြရလဲမရှိဘူးကွဲကြရလဲမရှိဘူးအလွန်ကောင်းတဲ့ဥမာပဲဟုတ်လားကယုတ်ခွေပေါ်မှာမြေဦးလေးတင်ထားတယ်အိမ်ဒီကိုရလို့ဟုတ်လားဟာအောက်ကကယုတ်ခွေမပါဘဲနဲ့ပြင်ကြီးပေါ်မှာဒီတိုင်းချထားတယ်ဆိုရင်တော့ကြည့်ရတာကွာစဒီမြေဦးကတော့အန်ရရှိနေပြီလို့မသိနိုင်ဘူးလားသိနိုင်တယ်နော်အဲ့ဒါလိုပဲတဲ့ဧဝမေယံခောဘိခွေစိတ်တအနာတတံသုပ္ပုတ္တိယဟောတိတာတတံဒုပ္ပုတ္တိယဟောတိစိတ်ကိုသူ့ရဲ့ကယုတ်ခွေလေးပေါ်မှာကောင်းကောင်းမထားဘူးဆိုရင်အဲ့ဒီစိတ်ဟာပြန့်လွင့်လွယ်တယ်ပျက်စီးလွယ်တယ်နော်လိမ့်လွယ်တဲ့သဘောမျိုးပေါ့နော်ဟုတ်လားစိတ်ကိုသူ့ရဲ့ကယုတ်ခွေလေးပေါ်မှာတီးရကောင်းကောင်းလေးပေါ်မှာထားလိုက်မယ်ဆိုရင်အဲ့ဒီစိတ်ကနော်လိမ့်ဖို့ပြန့်လွင့်ဖို့ခဲရင်နေတဲ့စိတ်မပြန့်လွင့်ဘူးစိတ်လေတောင်တွေးမြောက်တွေးမတွေးဘူးဆိုရင်ကိလေသာဖြစ်เสียကြောင်းမရှိဘူးလေအခုဘုံဘုံတို့စိတ်ကိုလောဘဒေါသမောဟဝင်ဝင်နှိပ်စက်တယ်ဆိုတာဒီစိတ်ကပါလေအငြိမ်မရနော်အိန္ဒီမရရှောက်တွေးနေတာအိုးတကယ်လို့အတွေးတာမရှိဘူးဆိုရင်ကြမ်းတမ်းတဲ့ကိလေသာဖြစ်เสียကြောင်းကိုမရှိဘူးဟုတ်တယ်မို့လားအင်းအဲ့ဒါကိုမြတ်စွာဘုရားဥမာပေးတာဟုတ်လားအဲ့လိုဆိုရင်စိတ်ရဲ့ကယုတ်ခွေဆိုတာဘာလဲ။မြေအိုးရဲ့ကယုတ်ခွေကတော့အုံစံဘက်ကလေးတွေအမျက်ကလေးတွေကောက်ရွေးလေးတွေနဲ့ခွေစုစည်းပြီးတော့လှုပ်ကြတာပေါ့နော်။ဒါမျိုးကလူတွေကတော့သိချင်မှသိမယ်ဟုတ်လား။အဲ့တော့စိတ်ရဲ့ကယုတ်ခွေကတော့ဘာကိုပြောတာလဲဆိုတော့စိတ်ရဲ့ကယုတ်ခွေဆိုတာမဂ္ဂင်၈ပါးကိုပြောတာအားတဲ့။ဟုတ်လား။မြတ်စွာဘုရားပေးတဲ့ဥမာမလောက်ကောင်းဘူး။ဟုတ်လား။ဒါကြောင့်ကိုယ်စိတ်ကိုကောင်းကောင်းမစောင့်ရှောက်ဘူး။ကိုယ်စိတ်ကိုကောင်းကောင်းမထားဘူး။ကိုယ့်ကိုယ်ကိုကောင်းကောင်းမထားဘူး။အတ္တသမပဏိတိစဆက်ပြင့်လို့ရှိရင်နော်ခကြမ်းကြမ်းစကလုံးနဲ့ပြောရင်ဘလို့ပြောမလို့အသေးစိုးနဲ့တရားနိုင်တယ်လို့ပြောခြင်းတယ်။ဒါမျိုးဆိုဗျာဟောထားတဲ့အတိုင်းပဲနော်။နဗတ္တကံမရဏဟောတိဟုတ်လား။ကိုကိုကိုအထိန်သိမ်းတဲ့လူစိတ်ကိုမထိန်သိမ်းတဲ့လူနော်ပေါက်လို့ပဲစားဖြစ်တယ်လို့နေသွားမယ်ဆိုလို့ရှိရင်ဘယ်နည်းနဲ့မှကောင်းတော့သေးခြင်းမဖြစ်နိုင်ဟုတ်လား။ဥမာအိမ်ကိုကောင်းကောင်းမိုးမထားဘူးဆိုလို့ရှိရင်ဒီအိမ်ဟာခဏလေးပဲနော်ဆွေးပြီးတော့ပျက်စီးသွားမယ်ဒါပြောတာဟုတ်လား။အဲ့တော့ဒါကသေတဲ့ချိန်မှာမှကောင်းကောင်းမမသေးရဘူးဆိုလို့ရှိရင်ကောင်းတဲ့စိတ်နဲ့ချမ်းချမ်းသာသာเนาะမသေးနိုင်ဘူးဆိုရင်ကောင်းတဲ့ဘဝကိုရောက်နိုင်မလားမရောက်နိုင်ဘူးเนาะတေချာစဉ်းစားကြည့်ဟုတ်လားဘဝတန်တရားမှာလည်းပဲဒုက္ခတွေအများကြီးရောက်နိုင်တယ်အဲ့တော့ဒီနေရာမှာเนาะဤကုံကလေးဩအတ္တသမပဏိတိစာဆက်ပြက်ခက်လို့ကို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 စိတ်ကိုကောင်းအောင်မထိန်သိမ်းခဲ့လို့เนาะတန်တရားလျှောက်လုံးဒုက္ခရောက်ပြီးတော့เนาะဆင်းရဲရတဲ့အကြောင်းအရာတစ်ခုပေါ့တန်ဝေကရစရာကောင်းတော့ဒါလေးကိုဘုံဘဝပြောမလို့ရွေးချယ်လာအဲ့ဒါပါလဲဆိုတော့မြတ်စွာဘုရားလက်ထက်ကအလွန်ထူးဆန်းတဲ့အကြောင်းအရာတစ်ခုပေါ့နော်ထူးဆန်းတယ်ဆိုတာအရင်ကြီးတော့မဟုတ်ပါဘူးဒါမှမဟုတ်တံဝေကရစရာကောင်းအံ့ဩစရာကောင်းထူးဆန်းတဲ့ကိစ္စတစ်ခုပေါ့နော်အဲ့ဒါပါတော့ဆိုတော့နော်လောတကတိတ်တာဆိုတဲ့ယဟန္တာမထီတပါဘုမြတ်စွာဘုရားသာသနာမှာယဟန္တာဖြစ်ယဟန္တာလည်းဖြစ်သွားတယ်ပဋိနိဗ္ဗာန်လည်းဆန်းသွားပြီဒုက္ခတော့ငြိမ်းသွားပြီဒါပေမဲ့သူ့ဘဝဆက်ကြောင်းကတံဝေကရစရာကောင်းတော့နော်ထိတ်လန့်စရာကောင်းနော်သူမွေးပြီဆိုတဲ့ကိုကစပြီးတော့ဒုက္ခတွေကိုတည်လာတဲ့လူပေါ့သူ့အတွက်တည်းမကဘူးသူ့ရဲ့ဒီအတ္တသမပဏိတိစပြက်ခဲ့ပုံမှာပြင်းထန်တဲ့အတွက်ကြောင့်နော်သူ့ရဲ့အကုသိုလ်ကသူ့ကိုယ်တွေနှိပ်စက်တာမဟုတ်သူ့နဲ့နီးစပ်ရတွေကိုပါနှိပ်စက်တာအဲ့ဒါကိုလည်းပဲတွေးမိစေခြင်းနဲ့ပေါ့နော်အဲ့ဒါသူကတငါရွာကြီးတရားမှာသွားပြီးတော့လူဖြစ်တယ်အဲ့ဒါသူပရိသေနေတဲ့ကိုကစအဲ့ဒီရွာအဆင်မပြေဘူးနော်စားတဲ့ရေးပြတာတော့မိ9ခါလောင်တယ်ဘယင်က9ကြိမ်တန်းချတယ်အဲ့ဒီရွာကိုဟုတ်လားအဲ့ဒါနဲ့တို့ရွာကကဒီလိုမျိုးဖြစ်ဘူးငါဖမ်းတာလည်းငါမရဘူးလေအဲ့ဒါနဲ့လူယုံမှတယောက်တော့ရှိတယ်လ
ူယုံမှာမဲခွဲမယ်ဆိုသူတို့ရဲ့ delay ထုံးစံရပေါ့လေကြောက်နှစ်ပိုင်းခွဲလိုက်တယ်အဲ့တော့ तू ပါတဲ့အပိုင်းကတစ်ခွက်ရောက်တယ် तू မပါတဲ့အပိုင်းကပုံမှန်တိုင်းအဆင်ပြေသွားအဲ့တော့အဆင်မပြေတဲ့အဲ့ဒီဘက်ကလည်းထပ်ခွဲတယ် तू ကအင်ဂျင်1800 900ဒီခွဲအဲ့ဒီ900နဲ့ခု250ဒီခွဲ तू ပါတဲ့အပိုင်းကတစ်ခွက်ရောက်အဲ့တော့ခွဲရင်ခွဲရင်တော့ तू တို့တိမ်မဲကြံတယ်အဲ့ဒါနဲ့ तू အမေမွေးတော်မမွေးသေးဘူးတော့ကိုဝင်စေကြီးအဲ့တော့ तू အိမ်အမျိုးတွေကဒီကလေးကိုဝင်ရတဲ့ဆာဒီလိုဖြစ်တယ်နေမှာအိမ်မနေနဲ့ဆိုနှင်းထုတ်တယ်အမေအေးကထွက်သွားတယ်သူယဉ်ကျေးမှုနဲ့သူတော့ဒီဥစ္စာကမဖြစ်နိုင်ဘူးလို့မပြောနဲ့ဟုတ်လားအဲ့ဒါဒီစင်းစင်းရဲ့ဒီကလေးလေးကိုမွေးရတယ်မအေးကအဲ့ဒီကလေးမွေးပြီတဲ့ဆာသူလည်းပဲစုပ်ပြတ်တတ်နေဆင်းရဲနေတာပဲသိတယ်ဒီကလေးကြောင့်သူဆင်းရဲနေတာလို့သိအဲ့ဒါနဲ့ကလေးသားဆိုတော့သူကမပြစ်နိုင်ဘူးလေဟုတ်လားဒါပေမဲ့လို့သူကနောက်ဆုံးတော့လေဓာတ်မခံနိုင်တဲ့အခါကျတော့မတ်တက်ပြေးလေးအရွယ်မှာအဲ့ဒါခွက်ကလေးတစ်လုံးပေးပြီးတော့ဟိုအင်းကတနာတဲ့တဲ့သွားတောင်းချင်ဆိုတောင်းခိုင်းသူလည်းသွားပြီဆိုတော့မအေးရအဲ့ဒါမျက်စအစဖြောက်ပြီးတော့ထွက်သွားတာအဲ့ဒီအချိန်ကစပြီးတော့ဒီကလေးကသူဝမ်းသူကြောင်းရတယ်နေစရာအိမ်မရှိဘူးဝတ်စရာအဝယ်စားဒီတထဲပဲရှိတယ်ဟုတ်လားအဆပင်မိုးရလည်းဘုတ်တိုက်အဲသူများအိမ်ဟာနော်ထမင်းလုံးပေါက်ဟင်းလုံးပေါက်နော်ပြီးဖို့ရောင်ဝဆေးပြစ်လိုက်လို့ဟုတ်လားအဲ့ဒီလောဟာမျိုးလေးတွေကိုပဲကောက်ပြီးတော့စားရင်းနဲ့တကယ်ကိုပဲကြံကြံတန်တန်ဆူဆူဝါဝါဘဝမှာကျင်လဲရတယ်အစအဲ့မှာရေးပြထားတာလေးကတံဝေကရစရာကောင်းတယ်ဒီလောက်ဆင်းရဲပေမဲ့လို့တဲ့သူ့ရဲ့အတွင်းတန်တံမှာအရတ္တမညာအရတ္တဖူညာကိုရစီတက်တဲ့အကြောင်းတတ္တိဟာအိုးထဲမှာထွန်းထားတဲ့မီးလိုရှိနေတယ်တဲ့ပြမကကြည့်ရင်တော့စုပ်ပြတ်တတ်နေတာပဲဟုတ်လားဒါပေမဲ့အတွင်းထဲမှာဒုက္ခငြိမ်းမှာ तू ကဒီဘဝဒါပေမဲ့ तू ကကိုပြုတ်ခဲ့တဲ့ကံတရားတွေကိုမထိမ့်သိမ့်ခဲ့တာတွေကောင်းခဲ့တာလည်းရှိတယ်ဆိုးခဲ့တာလည်းရှိတယ်ဒါမကောင်းတဲ့ရှုတော့ကနေဘုံဘဝကြည့်ပြီးတော့ပြောနေတာဟုတ်လားမကောင်းခဲ့တာဘလောက်ဒီအစွမ်းတတ္တိကြည်ကြည်မာမာသူ့ကိုနော်ဖြစ်စေပြီးတော့ဒုက္ခပေးနေတယ်လေသူ့တွေမကဘဲနဲ့သူနဲ့နီးစရာတွေပါဒုက္ခပေးနေတယ်လေဆိုတော့ပြောတာအဲ့ဒါနဲ့တော်တော်လေးအရွယ်ရောက်လာတယ်ခုနှစ်နှစ်ရှင်းတဲ့သားလေးလောက်ပေါ့နော်တကယ်ကိုမှကြောက်စရာလေးပေါ့နော်မိမမရှိဘူးလေညီကောင်မောင်တော်ကမရှိဘူးလေဒီလိုလေးပဲဖြစ်တယ်လို့နေရအမြင်ကြည့်လိုက်စိတ်ကူးတယ်မှာဟုတ်လားအဲ့ဒါရှင်သာရိပုတ္တရာတွေ့တော့အလွန်တနာရတယ်အရှင်မြတ်ကြီးကအဲ့တော့သူ့ကိုတနာတော့မင်းကိုရင်လေးဝတ်ပါလားတပည့်တော်ဘဇောဘွေပေးမှာတော့ဒီလောက်ဆင်းရဲနေတာငါဘွေပေးမယ်ဆိုတော့လိုက်သွားအကြောင်းဖွေရတော့ကိုယ်တိုင်ရေချိုးပေးကြီးတွန်းပေးအကုန်လုံးတတ်တတ်ရဖြစ်အောင်လုပ်ပြီးတော့ကိုရင်လေးဝတ်ပေးတယ်အဲ့ဒီချက်မှသူတော့သောတော်ဝါနဲ့ဆိုင်တော့ချမ်းသာအဲ့ဒါအရွယ်ရောက်တဲ့အခါကျတော့အသက်20ပြီတော့ယဟန်ခံကိုရင်ယဟန်ဖြစ်တယ်ဟုတ်လားအံ့ဩစရာကောင်းတာအဲ့ဒီဘဝမှာသူကတခါမှဝါအောင်တနက်မှမစားဘူးတဲ့နော်တခါမှဝါအောင်မစားအော်အတ္တိဒအလှူကြီးတွေလှူကြတာရှိတယ်ဟုတ်လားဝိတာခါတော့အနာတပိန်တို့အိမ်သွားကြိုက်တဲ့လောက်နော်ဒီတစ်စပိတ်ကို၃၄ပါးစားလို့ရဘာလို့သူဝအောင်မစားရတာတော့အံ့ဩစရာအဲ့ဒါ तू ကစီရင်စီအတန်းလေးလိုက်တိုင်းဆုံးခံပြီးဆွေးရပါစို့ဟုတ်လားအဲသူ့စပိတ်ကလေးလောင်းမဲ့လူကကြည့်လိုက်တယ်ဟာဆွန့်နေဟင်းနေပြည်နေတယ်လို့ထင်နေတယ်တဲ့အဲ့ဒါနဲ့တစ်ခွက်ပဲထည့်တယ်ဒါပဲတကယ်တမ်းသူတွေမှာဆွန့်ရှိတာမဟုတ်ဘူးဒါသူ့ရဲ့ကံကဟိုလူကိုလှည့်စားနေတာပေါ့နော်။ဒါမို့စမ်းကြဲတာကိုဘုံဘုံကအံ့ဩတယ်ထူးဆန်းတယ်ဆိုတော့အဲ့ဒါကိုပြောတာပါ။ဟုတ်လား။တခါတလေဆိုလို့ရှိရင်ဒီမှာလောင်းစရာခွက်ထဲမှာရှိတယ်။ဒါပေမဲ့သူ့ကိုလောင်းမကြည့်လို့ရှိရင်ခွက်ထဲမှာမရှိတော့တဲ့လိုမျိုးဖြစ်နေတယ်။ဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်အကြောင်းတစ်မျိုးမျိုးနဲ့ तू ကတော့ဝါအောင်မစားရတာတော့အသေးချာပဲ။အဲ့ဒါနောက်ဆုံး तू ရဟန္တာဖြစ်တယ်။ရဟန္တာဖြစ်တော့လည်းပဲဝါအောင်စားရတာဆိုမစားဘူး။ရဟန္တာဖြစ်သွားစီတဲ့ဒီညဉ့်ကြီးရတော့မှသူ့ရဲ့တစ်ချိန်တုန်းကမှားယွင်းခဲ့တဲ့အမှားတစ်ခုကိုမချေဖြတ်နိုင်ဘူးနော်အဲ့ဒီအရှင်ကိုမတွန်းလှန်နိုင်ဒါကိုမြင်စေချင်တာပေါ့ဟုတ်လားအဲ့တော့နောက်ဆုံးကျတော့သူပြိဋိနိဗ္ဗာန်စံတော့မင်းရှင်သာရိပုတ္တရာတိတယ်သူအသက်လည်းမရှိပါဘူးရှင်သာရိပုတ္တရာအရင်ပြိဋိနိဗ္ဗာန်စံတယ်ရှင်သာရိပုတ္တရာခုနှစ်နှစ်သားလောက်တည်းသာသူ့အကြောင်းကိုခေါ်လာတာသူ့အရင်ပြိဋိနိဗ္ဗာန်စံတယ်ဆိုတော့သူအသက်မရှိလို့ပေါ့ဟုတ်လားအဲ့ဒါနဲ့သူကစဉ်းစားတယ်တဲ့အရှင်မြတ်ကြီးကအဲဒီလောတကတိတ်တာကိုနော်ပြိဋိဘံစံဃာနီးတော့ငါထမင်းလေးထွန်းလေးတက်တတ်တော့ဝါအောင်စားစီခြင်းနေပေါ့အဲ့ဒါနဲ့ပြိဋိဘံလည်းစံတော့မှဒီနေ့အဲဆုံးခံခေါ်သွားတယ်သူပါလာတာလက်အုပ်တော်မချီဘူးတဲ့ကဲမြို့တွေကလူတွေကဟုတ်လားအဲ့ဒါနဲ့မဖြစ်ပါဘူးကဲမင်းအဲ့လိုဆိုရင်မြို့ပြင်ဘက်ကဇရက်ကနေထိုင်ဆောင်နေငါပို့လိုက်မယ်ပေါ့အဲ့ဒီကနေထိုင်ဆောင်အဲ့ဒါရှင်သာရိပုတ္တသူရည်ဝင်ပြီးတော့ဆုံးခံတော့မှရရတယ်။အရတဲ့အခါကျသူ့ရဲ့ဒီတကားအိမ်ကနေပြီးတော့ဆွန်နေဟင်းနေအကောင်းစားပေါ့နော်။ရှင်သာရိပုတ္တရာ
တပိတ်နဲ့သူဖုံးပေးပြီးတော့အဲ့ဒါကိုထည့်ပြီးတော့ဇေယျပေါ်မှာကိုတော်တပါးတရင်သုံးနေတာရှိအေးအဲ့ဒါမင်းတို့သွားပြီးတော့ကတ်ချီလို့အတိအကျပြောလိုက်တယ်အဲ့သွားအဲ့လူနှစ်ယောက်ကလည်းသွားအဲ့တပိတ်ကြီးနဲ့သွားကြတယ်ဆွန်းသွားကတ်မယ်ဇေယျပေါ်ကြတော့ရှာမြင်ဘူးတွေ့ဘူးတဲ့ဟိုမှာတော့ငုတ်တုတ်ထိုင်နေတယ်မြင်ဘူးတော့အဲ့အံ့ဩစရာအဲ့ဒါကိုထူးဆန်းတယ်လို့ဘုန်းဘုရားပြောတာဟုတ်လားအဲ့ဒါနဲ့ကရင်အရှင်မြတ်မမရှိတဲ့ခါကျတော့ဒီလောက်ခေါင်းနဲ့ဟင်းနေတမင်တွေတို့စားရဆိုဆိုသူတို့နှစ်ယောက်စားပြီးတော့စပိတ်ရှေးပြီးတော့အရှင်မြတ်စီယူလာမင်းတို့တွေ့ခဲ့လားဆိုတော့မတွေ့ခဲ့ဘူးဟာအဲ့ဒါနဲ့အရှင်မြတ်ကကြောင်းပြန်သွားတဲ့ခါကျတော့လောတကတိတ်တာလည်းကြောင်းရောက်နေပြီငါရှင်ဆွန်ဖုံးပေးရလားဆိုမပေးရဘူးဗျာအလွန်တန်ဝေကဖြစ်တယ်တဲ့ရှင်သာတိပုတ္တရာအဲ့ဒါနဲ့နေကိုကြည့်လိုက်တဲ့ခါကျတော့အချင်းရမရှိတော့ဘူးမွန်းလွဲသွားနောက်ပရိနိဗ္ဗာန်စံဃာနီလေးဆွန်အဝကျွေးမယ်ဆိုတာမှလုံးလုံးငတ်ရတဲ့အဖြစ်ရောက်သွားတယ်ကဲစဉ်းစားကြည့်နော်ငါဖို့ကံပါလာပြီဆိုရင်တော့ငါပဲဟုတ်လားဒါကြောင့်မလို့နော်လူမုံမှမကြောက်နဲ့ကံမုံမှကြောက်ဆိုတာအဲ့ဒါကိုပြောတာအဲ့ဒီကံကလည်းသူများလုတ်ခဲ့တာမဟုတ်ဘူးကိုလုတ်ခဲ့တာပဲလေဟုတ်လားဒါကြောင့်မို့မှားမှာကိုကြောက်နော်မဟာဗောဓိမင်းစတော်ကြီးရဲ့စကားယူပြောရင်တော့မှားမှာကိုတည်းမှားမှမသိမှာကိုကြောက်ဟောသူကတော့အဲ့လိုလေးအဆက်ဆက်ပြောတယ်နော်ထားပါတော့အဲ့ဒါနဲ့အရှင်မြတ်ကြီးကဘာလုပ်တုံဆိုတော့စတုမတူပါပြီးတော့လုခန့်တယ်ကောသလမင်းကြီးစီကောသလမင်းကြီးကလည်းနေလွဲမှကြောက်လာဆိုတော့သတ္တုမတူတွေထည့်ပြီးလှူလိုက်တယ်အဲ့ဒါနဲ့ကြောက်မြန်မြန်ပြန်လာပြီးတော့သူ့ကိုစတ္တုမတူကြွေးတယ်မစားရဲဘူးသူ့ရှိမှာအဲ့ဒါနဲ့စားတပိတ်ကိုကင်ထားဖုံးပေးပါမဖုံးပေးရဘူးဆိုတော့ငါလှုပ်လိုက်လို့ရှိရင်အခက်မသိလို့ဒီစတ္တုမတူတွေမြန်ပျောက်သွားမှာဆိုဘယ်နဲ့လုံမလို့မလှုပ်ဘူးအဲ့ဒီမှာရှင်သာရိပုတ္တရာရဲ့လက်ထက်ကင်ထားတဲ့တပိတ်ထဲကနေပြီးတော့သူယူပြီးတော့ဖုံးပေးအဲ့ဒီတနက်ပဲသူဝအောင်စားရတယ်တဲ့အဲ့ဒီနေ့မှပဲပြိဋိဘာဆက်ဘယ်နဲ့ကြောင့်ဒီလောက်ဆိုးွားတဲ့เนาะအခြေအနေတွေကိုသူတွေ့ကြုံရတယ်လေရင်ဆိုင်ရတယ်လေเนาะแล้วသူပြုတ်ခဲ့တဲ့ကံတရားလေးကလူတိုင်းကြားဘူးပါလေเนาะကတ္တပမြတ်စွာဘုရားလက်ထက်ကသူကရဟန်းတစ်ပါးเนาะတခါတရားကလည်းအလွန်ကြီးညိုတယ်သူ့ရွာမှာကိုးကွယ်ထားတယ်အဲ့ဒီရွာရဲ့မျက်နှာဖုံးပေါ့တထေးဆိုကြပါစို့အဲ့ဒါသူကြောင်းတိုင်ဘုန်းကြီးအစဉ်ပြေးနေတယ်အဲ့ဒါတနေ့တော့အဲ့ဒီရွာကိုရဟန်းတာတစ်ပါးကြွလာရဟန္တာဆိုတော့အိမ်ကြီးရအလွန်ရမယ်ပေါ့အဲ့တော့အဲ့ဒီတကြွေရလည်းအလွန်ကြီးညိုတယ်ကြီးညိုတာနဲ့အိမ်ပြင့်ပြီးတော့ဆွန်းကတ်ဟုတ်လားဆွန်းဖုံးပေးပြီးဆိုရှင်ဘုရားဒီတော့ကိုယ်ဝယ်ထားတဲ့ဘုန်းကြီးတစ်ပါးရှိပါတယ်ဘုရားအကြောင်းရှိပါတယ်ဘုရားအဲ့ဒီအကြောင်းကြွပြီးတော့အဲ့ဒီအကြောင်းမှာသတင်းသုံးပါအောင်ဖေကပြင့်သွားရောနောက်ဟိုရောက်တဲ့အခါကျတော့တွေ့ကြတွေ့တဲ့အခါကျတော့နော်အကြောင်းနေပါလေဟိုနေရာထိုင်ခင်းပေးတာပေါ့ပြီးတော့အဲ့ဒီရဟန္တာရှင်မြတ်ကလည်းနေရာပေးတယ်မှနေအဲ့ဒါနဲ့သူ့စိတ်ကဘာမှမဖြစ်သေးဘူးညနေခင်းရောက်တဲ့အခါကျတော့တကာကတော့လူစရာတွေတန်းစရာတွေနဲ့စီမီးနဲ့ပန်းလက်ဆွဲပြီးတော့သူ့ရဲ့အတိုင်းဝိုင်းနဲ့လာကြလာပြီးတော့အဲ့ဒီအာဂန္ဓုယန္တာမထေရမြတ်ကိုကြည်ညိုတော့တရားနာကြတာအဲ့လိုတရားဟောတရားစကားလေးပြောအဲ့လိုမျိုးယုံယုံလေးဖြစ်နေတဲ့အခါကျတော့ဒီအကြောင်းတိုင်ဘုန်းကြီးကမနေတတ်တော့ဟောပုထုသင်တဘာဝဒါလည်းပဲနော်စဉ်းစားရအလွန်ကောင်းတဲ့ကိစ္စဟုတ်လားအဲ့ဒါနဲ့သူဘလို့စဉ်းစားတော့ဆိုတော့ငါတကာတော့ပျက်စီးသွားပြီအတ္တသမပတိတိစာစဆက်ကစပြက်ပြီသိလားကိုယ်စိတ်ကိုကောင်းအောင်မထားနိုင်တော့ဘူးစိတ်တွေပူးကုန်ပြီလောင်းကုန်ပြီဟုတ်လားဘယ်နည်းနဲ့ပူးလောင်းကုန်တာတော့ငါတကာတော့သူ့ကြည်ညိုရင်ငါ့ကိုရှိတယ်လို့တောင်တွတ်တော့မှမဟုတ်တော့ဘူးကိုယ်ဆုံးရှုံးသွားမှာကိုတွေးတယ်သူ့ကိုမရစေချင်တာတွေးတယ်အိတ်တာရောမစ္စရိယာရောရှုပ်ထွေးခတ်နေမှာနော်လောဘတွေဒေါသတွေအခြေခံတော့လောဘပေါ့ဟုတ်လားအဲ့ဒီလောဘကဘာကိုဆက်ပြီးတော့ဖြစ်စီမတုံးဒေါသပေါ့နော်ပူးလောင်းလာတဲ့စိတ်ကပူးလာတဲ့အခါကျတော့ဟိုတကားတွေအကုန်လုံးပြန်သွားကြပြီပြန်သွားပြီဆိုတော့ဒီနောက်ရောက်လာတဲ့ရဟန္တာမထေရငယ်ပုံရတယ်တောင်းတဲ့ဘုန်းကြီးကကြီးပုံရတယ်အဲ့ဒါနဲ့ကြီးတဲ့လူတွေကိုဝတ်ပြုဖို့ဆိုတော့သူကလက်ဦးလေးချီးပြီးတော့လာတယ်လှဲ့ကိုမကြည့်နိုင်တော့ဘူးစကားလည်းတခွန်းမှမပြောနိုင်တော့ဘူးဟောနော်ကိုယ်စိတ်ကိုကောင်းကောင်းမထားနိုင်တဲ့အခါကျတော့လူရဲ့အမှုရာကာယကံဝစီကံတွေပါဘာဖြစ်ကုန်ပြီဆိုအကုန်လုံးပျက်စီးကုန်ပြီပေါ့နော်စကားကိုမပြောနိုင်တော့ဟန်ကိုမဆောင်နိုင်တော့ဟုတ်လားအဲ့ဒီအမှုရာကိုလည်းမြင်တော့ဒီရဟန္တာမထေရသိပြီလေဩငါ့ကိုမနှိမ့်မြို့ဘူးအံ့ဩစရာကောင်းလိုက်တာပေါ့နော်ငါဒီလိုဟာတွေကိုမဆွဲလန်းတော့ဘူးဆိုတာကို तू မသိရှာဘူးအဲ့ဒါနဲ့အဲ့ဒီတညတော့ရဟန္တာမထေရအဲ့ဒီမှာပဲသတင်းသုံးတယ်အိတ်ဟုတ်လားသတင်းသုံးတယ်မနဲ့လင်းရင်တော့ तू သွားတော့မှာဒီနေရာကိုမနေဘူးသူ့ဒုက္ခမပေးဘူး။ဒါပေမဲ့ဟိုကသူ့တွေ့ကိန်းနဲ့သူတော့သူဒုက္ခရောက်နေ။ဟုတ်လား။အဲ့ဒီစိတ်ပျက်စီးနေတာဘယ်ထိလာတော့ဆိုတော့ကာယကံဝစီကံပျက်စီးမှုထိလာ။ဟုတ်လား။အဲ့တော့မနဲ့လင်းတော့မလင်းငယ်အစိုးရထ။နေတိုင်းတခါရင်ကိုသွားပြီးတော့ဆုံးဖုံးပေးနေကြ။အစိုးရထတော့သူဘာလုပ်တုံဆိုတော့
အဲ့ဒီအာဂနုမထေရဟန္တာမထေအိတ်တဲ့ကြောင်းတကားကိုလက်သေးလေးနဲ့ချစ်တယ်တဲ့လက်သေးလေးနဲ့ချစ်တယ်ဟုတ်လားအတန်မထွက်အောင်လက်သေးလေးနဲ့ချစ်တယ်ပြီးအဲ့ဒီနားမှာရှိတဲ့ခေါင်းလောင်းကိုလည်းလက်သေးလေးနဲ့ချစ်တယ်တဲ့ဘာလို့လက်သေးနဲ့ချစ်တာတုံးဆိုဟိုရောက်နေသူကပြောဖို့လို့ဒီလိုလုပ်တယ်ဆိုတဲ့အခါတညာလုံးသူအိတ်ပြောဟာမတူဟုတ်လားတညာလုံးအိတ်ကိုရဟာမတူနော်အဲ့ဒါနဲ့တကားစီတွေ့တော့ရှင်ဘုရားတပည့်တော်ရဲ့အာဂနုမထေရောမပင့်ခဲ့ဘူးလားနှစ်ပါးအတူတူကြွာလာပြီးရောဆိုတော့တကားမင်းရတာထင်ကြီးနေတာမင်းဖုန်းကြီးကမနေ့ကမင်းကျွေးလိုက်တာတွေစားပြီးတော့နော်တော်တော်ကိုအိတ်ကောင်းနေပုံရတယ်ငါတကားပေါက်လို့တတိုင်းတိုင်းခောက်တာလည်းမနိုးဘယ်တတိုင်းတိုင်းမခောက်ဘူးလက်သေးနဲ့ချက်တာဟုတ်လားငါခေါင်းလောင်းကိုထိုးတာလည်းသူမနိုးဘူးအဲဒါဗမာစကပုံဘာတွင်းနေတော့တက်ကြဲချောင်းနဲ့ခေါင်းလောင်းထိုးတယ်ဟုတ်လားတက်ကြဲချောင်းနဲ့ခေါင်းလောင်းထိုးလို့မြည်မလားမြည်ဘူးဒါတက်ကြဲချောင်းနဲ့ထိုးတာတော့မဟုတ်စားရရတော့ပါတော့လက်သေးလေးနဲ့ချက်တယ်တဲ့ဟုတ်လားအဲ့ဒါနဲ့သူ့စိတ်ထဲကလို့တော့တကားလည်းတိတယ်အင်းဘုန်းကြီးအမှုရဒါမျိုးကအမှုရကြည့်လိုက်ရင်ကိုတိတော့တာပဲလေလေသံကိုကြည့်လိုက်ရင်လည်းတိတယ်ဒါကြောင့်မနာလိုတဲ့စိတ်ဝန်တိုတဲ့စိတ်တွေကနော်တကယ်တမ်းကအရန်ထိန်းဖို့ကောင်းတယ်ဟုတ်လားဆက်เสียရကြီးပေါ့နော်ဆက်เสียရဆိုရင်လေပုထုဇဉ်ဆိုတော့မပေနိုင်သေးတော့အဲ့ဒါကရှိရှိနေတယ်ဟုတ်လားအဲ့ဒါကိုကသတိထားဖို့ရပါလေဒါအလွန်လူတိတဲ့ကိစ္စဆိုတာတော့သတိထားဟုတ်လားဝန်တိုနေပြီဟေးမနာလိုဖြစ်နေပြီဟေးဆိုလို့ရှင်မျက်နာကွာစားကြက်သေးမင်္ဂလာရှိတော့တာမဟုတ်တော့ဘူးဟုတ်လားစဉ်းစားနော်အဲ့ဒါနဲ့တော့တကားကို तू ကငါခေါင်းလောင်းနေထိုးတယ်ကြောင်းတကားလည်းခောက်တယ်မင်းတကားမင်းဖုန်းကြီးနှိုးလို့ကိုမရအောင်အဲ့လိုပြောတဲ့အခါကျတော့တကားကသဘောပေါက်တယ်ကိုင်းအရှင်ဘုရားအဲ့လိုဆိုရင်မနေ့က तू ခီးပန်းလာလို့နေမှာပါဗျာဒါကြောင့်မို့လို့အရှင်ဘုရားပြန်လို့ရှိရင်ဒီဆွန်းလေးဟင်းလေးတော့ယူသွားပါအောင်ဟောအဲ့ဒီကျမဒုက္ခရောက်ပြီနော် तू အလွန်မုန်းတဲ့ तू မနေသေးခြင်းနဲ့ဖုန်းကြီးအတွက်စားဖို့ तू ယူသွားအောင်မေဟုတ်လားဟုတ်တဲ့ဘိတ်ကိုကောင်းကောင်းဆေးပြီးတော့တကယ့်ကိုကောင်းပေးဆိုတာတွေသူ့ကတ်တဲ့အတိုင်းပါပဲဟုတ်လားအဲ့ဒီတော့ထည့်ပြီးတော့သူလမ်းရှောင်ရင်တပိတ်ကြီးထမ်းလာတပိတ်ကြီးပွေလာပြီးတော့စဉ်းစားရတယ်ဒီလောက်ကောင်းတဲ့ဆွန်ရင်ဝလာစားရင်တော့ဒီဘုန်းကြီးကတော့ဒီကိုတော်ကတော့ခြေထောက်နဲ့ကန်ထုတ်လို့တောင်သွားတော့မှမဟုတ်တော့ဘူးအဲ့တော့ငါဒီဆွန်ရင်ကိုငါကြွေးလို့မဖြစ်ဘူးပေါ့ဟောစိတ်တရားပြက်ပုံကနေပြီးတော့နော်အကုန်လုံးကာယကံဝစီကံတွေအကုန်ပြက်ကုန်တာဟုတ်လားအဲ့ဒါနဲ့ရေထဲချလို့ရှင်ထောပတ်တင်နဲ့ချက်တာဆိုတော့ထောပတ်စီတွေကအပေါ်ကြီးပေါ်ဝေ့တက်နေငါလုတ်တဲ့အလုတ်သူများမြင်ရှက်เสียရကောင်းတယ်အလိုတော်လည်းသူကရှက်သေးတယ်ဟုတ်လားနော်ပြစ်ကျဲလိုက်မယ်ဆိုလို့ရှင်လည်းကြီးကန်းနေပါတယ်လာထိုးမယ်ဆိုရင်လည်းတိမှာအဲ့ဒါ तू ဘလို့လို့ရမလဲစဉ်းစားတဲ့အခါကျတော့ကောက်ရိုးကြောက်တွေမီးပုံရှို့တယ်လေတော်ထဲမှာအဲ့လိုတွေအမိုက်တွေမီးရှို့ထားတာမီးခိုးတူထားနေတာ तू တွေ့တဲ့အခါကျတော့အဆင်ပြေပြီဆိုတော့အဲ့ဒီမီးပုံနဲ့မီးကြီးခဲတွေဟုတ်လားအဲ့ဒါတွေကိုထောပတ်ထမင်းတွေအကုန်လုံးတုံးပြီးတော့ဘောကအိုမေဂဲတွေနဲ့အကုန်လုံးပြန်ဖုံးထားမီးလောင်သွားမှာပေါ့အဲလက်ဆပ်ပြက်ပေါ့နော်အဲ့လိုလှုပ်ပြီးတော့သူကျင်းက်ဟုတ်လားအဲ့ဒါနဲ့ကြောင်းရောက်တဲ့အခါကျတော့တကားကိုခောက်တယ်တကားကအတွင်းထဲကပိတ်ထားတယ်ဒါမှမဟုတ်အတွင်းထဲမှာမရှိတော့ဘူးယန္တာမထေရဇံနဲ့ပြန်သွားတယ်သူ့ကိုတိပါစေဆိုတဲ့သဘောပေါ့နော်သူဒါကိုမဲမောတဲ့သဘောမရှိဘူးအဲ့ဒီကြတော့မှသူနောင်တာအကြီးကျယ်ရတယ်ဩဒါငါစိတ်ကိုတိလို့ဒီလိုထွက်သွားတာဟုတ်လားအစားမသိတဲ့ပုံကိုတယောက်တော့မဟုတ်ဘူး तू အနိစ္စဒုက္ခအနတ္တဟောတော့လဲအများကြီးရှုတယ်လို့ဆိုတယ်အဲ့ဒါစာဖန်ရင်းနဲ့ဘုံဘုံကလည်းစဉ်းစားတယ်ဩဒီလိုတွေရှုနေတော့လဲပဲမပေရသေးတဲ့အခါကျတော့ကိလေသာတရောင်းတနေရနေပေါ့ထကြွနေတတ်ပါလားဆိုတာလေးပေါ့နော်စဉ်းစားရကောင်းတယ်ဟုတ်လားအဲ့ဒါနဲ့ तू ဘာစဉ်းစားအောင်ဆိုဩငါဝမ်းရည်ကိုအကြောင်းပြုပြီးတော့ငါမလုတင်တာလုလိုက်ပြီဒီစကားလေးကိုဘုံဘုံကအလွန်သဘောကျတယ်သဘောကျတယ်ဆိုတာစဉ်းစားရကောင်းတယ်ဘာရည်ဝမ်းရည်တီတဝမ်းလေးအတွက်ဟုတ်လားဒီလိုမလုပ်လည်းပဲတစ်ချိန်ချင်းစားတော့စားရမှာပါပဲဟုတ်လားဒါပေမဲ့လူတွေကဒီဝမ်းရည်လေးကိုဟုတ်လားအကြောင်းပြုပြီးတော့မဟုတ်တာတွေလုပ်ကြတာမရှိဘူးလားရှိတယ်အဒီဝမ်းရည်လေးကြောင့်ငါမဟုတ်တာလုပ်မိပြီဆိုတော့နောင်တရစိတ်ကဘလို့မှမချမ်းသာတော့အယောဂဖြစ်တယ်ဒါပဲသူတွေးနေမယ်ဘယ်ကြွသွားမှလည်းမသိသူ့လောက်ရကြီးကလည်းခွန့်လွတ်နိုင်စရာမရှိဘူးတာမှန်ကြည့်မယ်ဆိုလို့ရှိရင်လေဟုတ်လားလိန်လေတာတွေရောကောက်ကျစ်တာတွေရောအကုန်လုံးရှုပ်ထွေးကုန်တာဟုတ်လားအဲ့ဒီစိတ်နဲ့ပဲသူကအသက်မရှိဘူးညံ့ညံ့ပြန်တော့မှုသွားတယ်ငရဲရောက်တယ်တဲ့အဲ့ဒီစိတ်နဲ့ပေလို့ပေါ့ဟုတ်လားအတ္တသမပတိတိစာပြက်ပုံလေးကိုပြောပြတာနော်အင်းအဲ့ဒါဘယ်အထိသွားတော့အသေးဆိုးနဲ့သေရယုံနေမကဘဝဆိုးတွေရပြီးတော့နော်ဘဝပေါင်းများစွာဒုက္ခဘယ်တော့မှသူဝအောင်သိစားရတယ်လို့မရှိဘူးဒါသူကျူးလွန်စောကားတာလေတာမန်ပုဂ္ဂိုလ်မဟုတ်တာလည်းပဲပါမယ်ပေါ့နော်ဟုတ်လားအဲ့ဒါကမလို့မြတ်စွာဘုရားလက်ထက်မှာယဟန္တာတော့ဖြစ်တယ်နော်ဒုက္ခတွေတော့ငြိမ်းသွားပြီ။ဒါမှမငြိမ်းခင်မှာဘယ်လိုတွေဖြစ်နေတော့ဆင်းရဲဒုက္ခတွေကိုအများကြီးခံရတယ်ပေါ့နော်။ဒါဘုန်းကဘာပြောတာတော့နော်စိတ်ကိုကောင်းအောင်မထားဘူးဆိုရင်စိတ်ထားတွေဆိုးမယ်ဆိုလို့ရှိရင်န
เดียวโจเนี่ยเดียวอย่างมันยามกับเพื่อนเนี่ยกวาดันเดียมาเราดูข้าโจเนี่ยเลยไปสิ่งสัญญาจะดีเดียวสุดาลีกพยาบาลเฮ้ยล่ะอาจารย์มันรู้เขาเนี่ยพี่จะอาจารย์มาปนีดีเสกุมาพี่สี่อย่างพวกมันรู้มาแล้วมาดูจูซายามีบ่เนาะกูสิกเลี้ยวเขาเอาทามีทารีกูสุกันทามีพาไปพี่เนี่ยเนี่ยงาสิกเลี้ยวรอเขาเสียามีเสียอยู่มาดีรอมวนเสียกูสุดามีบ่เนาะอาจารย์มาปนีดีพี่อย่างกูสิกูไปรู้ทามเลยเนาะอาจารย์มาปนีดีสิบุเยจีบุดาตงมีพวกมันเปล่าเลยเฮ้ยล่ะอาจารย์มาปนีดีสุดากูสิกูก้องทาละกูกูกูก้องทาละเป็นนี่เนี่ยทำไม่รู้สินทรัพย์เช่นเนี่ยนี่เนี่ยทำไม่ป้อมยาเนี่ยนี่เนี่ยทำไม่ยังไม่พอเราเนาะเฮ้ยล่ะทีลูกมาท้าไหนมือพ่อมันรู้สิ่งที่พ่อพี่ยังกูมีพี่สี่กูมีเจ้าหนี้ยังกูมีส่วนกายกรรมวิจารณ์ได้บ้างแต่เช่นพี่สี่พี่เพราะว่าสูงเนี่ยสูงแต่ยาเด็ดเด็ดเฮ้ยล่ะสูงเนี่ยสูงแต่ไม่ส่วนสี่เสียไม่ได้เลยสูงแต่เดียสี่เด็ดเด็ดเท่าพี่เฮ้ยล่ะถ้าจะอัดอัดมาเป็นดีซะกูกูกูก้องเทียมกูสิกูก้องท้าบุยิมจิวละยิจิเลยถ้าอย่างกูสิกูก้องซงพี่ยังท้าได้เนี่ยเลยเราดูดาวก้องดิพี่จะบาซิลูกเจ้าหนุ่มสนับพี่กูจะที่นี่พี่ลูกอัฐุอัฐโตฐานะตีละตมารีพี่เนี่ยกูดูก้องบุสุสุรุเยสวนตัดดีจังพี่อาร์บีโดดูตีเมียนปุญญ์เมียนในบังกูลิมยันทุกชาวมีมอบยุบยาสิกงโตหูปัตนาอังสุยุจักงยาตี